short term vision နဲ့ long term vision ရှိတာပေါ့နော်short term vision ကတော့ဒါကျွန်တော်ဇဝနာကိုစတည်ထောင်ခဲ့တဲ့အချိန်မှာတော့ဒါကျွန်တော်တို့ဇဝနာကနေပြီးတော့မြန်မာလေရွေးစင်ထွက်ရမယ်ဆိုတဲ့ဟာတော့ကျွန်တော်တို့အခုဒီ3နှစ်တာကာလအတွင်းမှာကျွန်တော် achieve ဖြစ်တယ်ပေါ့နော်ဒီ2025မှာဒါကျွန်တော်အပါဝင်ဇဝနာကနေပြီးတော့ဒီ SEA Games သွားတဲ့ဟာမှာနိုင်ငံကိုစားပြု SEA Games သွားတာမှာ4ယောက်ပါသွားတယ်ပေါ့နိုင်ငံကိုစားပြု4ယောက်ပါသွားတယ်ကျွန်တော်ကတော့2013နဲ့ဖြစ်တာပေါ့ကျန်တဲ့3ယောက်ကတော့ဒီ2025မှာစပြီးတော့လေရွေးစင်စဖြစ်တာပေါ့မြန်မာနိုင်ငံကကစားသမားကိုမြန်မာလေရွေးစင်ဖြစ်အောင်လုပ်ပေးမယ်ဆိုတော့ကျွန်တော်တို့စဖွင့်ခဲ့တဲ့တုန်းကကျွန်တော်ချမှတ်ခဲ့တဲ့ vision ပေါ့ long term vision ကတော့ကျွန်တော်ခုနကပြောခဲ့သလိုပဲမြန်မာနိုင်ငံကကစားသမားတွေကနိုင်ငံတကာကိုဘယ်လောက်ထိတိုးနိုင်မလဲဆိုတဲ့ဟာတော့ကျွန်တော်ရဲ့ long term vision ပေါ့ပြန်သုံးသပ်ရမယ်ဆိုလို့ရှိရင် short term ကတော့ကျွန်တော်တို့အဆင်ပြေခဲ့တယ်အောင်မြင်တဲ့လောက်ကျွန်တော်တို့အောင်မြင်နေတယ် long term ကိုတော့ကျွန်တော်တို့သွားနေတော့မယ်ဒီ long term ကိုသွားနေတဲ့အချိန်မှာလည်းနောက်ထပ် short term တစ်ခုကိုကျွန်တော်လုပ်ဖို့ပြန်စီစဉ်ရမယ်ပေါ့ဒါ